ပြောအောင် မယ် ကျုပ်တို့ဒီကဘာမြေကြီးကိုလေးကျွန်းနဲ့တမြင့်မို့ဆိုပြီးတော့ကျုပ်တို့ခေါင်းထဲမှာရောက်လာခဲ့တာဗျမြေမို့တောင်ကြီးကတခါတည်းဒီကဘာရဲ့ခလဲကောင်ပါပေါက်နေတာလေဗျအဲ့ဒီမြေမို့တောင်ကြီးကဘလောက်မြင့်တဲ့တုံးလို့ဆိုတဲ့ခါကျတော့ယူဇနာပေါင်း 14,400 တောင်မြေကြီးပေါ်မှာမြင့်တဲ့လေထဲမှာထိုးထွက်နေတယ်လို့ဒီလိုပြောတယ်ဗျ ယူဇနာသရာတယူဇနာသရာက7,300ပဲပြောလို့ပြော6,000လောက်ပြောလို့ပြောပေါ့ဗျာထားပါတော့ဗျာတပိုင်ပဲရှိတယ်ပဲထားပါဦးတယူဇနာတပိုင်ရှိတဲ့စိတ်တော့8,000ကြီးဘယ်လောက်မြင့်တယ်လဲလို့စင်တော့8,000နဲ့4,000ဘယ်ပေါင်း8,000နဲ့4,000အဲ့လောက်မြင့်မယ်လို့သူကပြောတယ်ဗျာဟာတောင်ကြီးကလည်းမြင့်လာပြီလားလို့ပြောစရာပေါ့အဲ့ဒီတောင်ကြီးရဲ့ဒီဘက်သားကလည်းပဲတောင်ကြီးတရာမှာရှိသေးတယ်အဲ့ဒီတောင်ကြီးနဲ့ အဲ့ဒီကုဏဗျမို့တောင်ကြီးနဲ့ကြားထဲမှာလည်းတောင်ကြားကြီးလည်းရှိသေးတယ်အဲ့ဒီတောင်ကြီးနဲ့အဲ့ဒီကုဏဗျမို့တောင်ကြီးနဲ့ကြားထဲမှာလည်းတောင်ကြားကြီးလည်းရှိသေးတယ်အဲ့ဒီရေတွေကဘလောက်နဲ့တယ်လို့ဆိုရင်အဲ့ဒီမြို့တောင်ကြီးအဲ့ဒီရေတွေကနေထိုးထွက်လာတာအဲ့ဒီရေတွေကဘာ 4,000ပေနဲ့အပီပြင်ကျွတ်တော့တည်ပြီးတော့တည်ထားကြရတယ်ဟာဒီဘလောက်စာစာဘလောက်ပေပေဖြတ်ကျွတ်တော့ကျွတ်ပြောရှင်းတာတော့တက်တယ်ဗျာဒီကဘာပြည်ကြီးကိုကျွတ်တော့အခုလက်ဝါးပေါ်တင်ကြည့်တဲ့လောက်တည်နေကြရပြီဗျကိုကိုတိုင်းကိုမျက်စိနဲ့မြင်တဲ့အနေထားလောက်ထိတည်နေကြရပြီဗျကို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 တိုင်းကတော့ဒီမြေကြီးကနေပြီးတော့ပေတရားမြင့်အောင်တော့ပါ တက်နိုင်တဲ့အနေထားမရှိသေးပါဘူးပေတရားမြင့်တဲ့အစားအဝတ်တော့ကျွတ်တော့တခုပဲပုံရှိပါဘူးဒါပေမဲ့ဘာဖြစ်လဲကိုမတက်နိုင်ပေမဲ့ကိုကိုသာတက်သွားပြီးတော့ကေဘာရီနဲ့ရိုက်ပြီးတော့ပြလို့ကျွတ်တော့ပြန်တိနေတာတွေကတော့ဒီကဘာလုံးကြီးဆိုတာတိလိုက်ကဘာဖြစ်ချင်ရတော့ဗျာဘသူတွေပါပြောပြောသိသေးချာချာကိုကိုပြည့်စည်နဲ့မြင်နေရပြီလို့ပြောအောင်ပါဒါလူတိုင်းသိလို့ဆိုပြောအောင်ပါတော့အဲဒီတော့ပြောမစေတ
လိုမျိုးလိုကျွတ်တော့အောင်မရပဲတကယ်ရတော့ဒီကွာမြေကြီးကိုကျွတ်တို့တည်တာရစေဒီအလုံးကြီးပါဒီအလုံးရဲ့အချင်းကဘယ်လောက်ရှိတော့ဆိုဘယ်ကလေး8000ကွယ်9000ပေါ့ဗျာဒါလောက်ရှိတာမိုင်လေး4000 8000ကွယ်9000လောက်ရှိနေတဲ့ဒီကွာမြေကြီးပါဘယ်တခါလဲဘယ်လိုဖြစ်လို့ဖြစ်ပါ့မလားပေါ့ဗျာဒီတောင်ကြီးဘယ်လိုပေါက်ပါမလဲပေါ့ဗျာအဲ့တော့ဒီတောင်ကြီးကိုကျွတ်သွားနေပြီးတော့ဒလီလောက်ရပါလားမလောက်ရဘူးလားလောက်ရမှာပါလောက်ရမယ်အဲ့ဒီတောင်ကြီးရောပါတောင်ကြီးထိတ်ကလည်းအကျယ်ကြီးနဲ့တူပဲဗျအဲ့ဒီတောင်ကြီးရဲ့ထိတ်ပါဘာရှိတော့လို့ဆိုရဲခကြတောင်ရည်သာတပ်ပြည်ကြီးရှိတယ်ဗျာအဲ့တောင်ရည်သာတပ်ပြည်ကြီးရှိတယ်လို့ဆိုတော့ဒီတပ်ပြည်ကြီးကလည်းပဲဒီတောင်ကြီးမှမရှိတိုင်တာဆိုတော့အဲ့ဒီတပ်ပြည်ကြီးကြပါတော့ကျွတ်တော့နေပြီးချာထားလို့ကောင်းပါ့မလားဗျာကောင်းပါဦးအကောင်ဖြစ်ရပါသားဖြစ်ပါအဲ့အဲ့ဒီတောင်ကြီးရဲ့ကဘာမှာကြတော့တပည့်တပည့်ရှိသေးတယ်ဗျာစတုပါတဲ့တပည့်တွေဗျာကဲဒီတပည့်ကလည်းပဲပြောလို့ဆိုဒီတောင်ကြီးနဲ့အတူတူပဲကျွတ်လို့ဒလိလောက်ကြရပါပဲနော်မှန်ပါဗျာအဲ့တော့ဒီတောင်ကြီးသာလားလို့ပြောတော့အဲ့ဒီတောင်ကြီးရဲ့တောင်သားဒီဝဒတောင်ကြီးတစ်တောင်ရှိသေးတယ်ခုနယူဇရာပေါင်း8400မြင့်တဲ့တောင်ကြီးရဲ့ထက်နည်းနည်းသိတဲ့တောင်ပေါ့ဗျာအဲ့ဒီတောင်တစ်ခုရဲ့ရှားထဲမှာမှတီတာဆိုတဲ့အရာတစ်ခုစားကြောက်တစ်ခုလည်းရှိတယ်အဲ့ဒီတောင်ကြောင်းမှာယူဇနာပေါင်း8400အနက်ရှိတယ်။ဟုတ်ပါဘူး။စာကြောင်းကလည်းချီချိုးလောက်လည်းမဟုတ်ဘူးပြတော့။ပြောလို့ဆိုတော့ကျွတ်တော့တီတာလည်းဆိုတော့မလေးစာကြောင်းစာကြောင်းဆိုတာအဲတိတ်တိတ်လေးနေမှာပဲလို့အောက်ပေးတာ။အခုတော့ဒီစာကြောင်းကကယူဇနာပေါင်း8400နဲ့အဲ့ဒီစာကြောင်းပြီးတော့မှတစ်ခါဒီဘက်ကတောင်တစ်ကောင်လာတာ။အဲ့ဒီတောင်ကတော့ယူဇနာပေါင်း8400မြင့်တဲ့တောင်ကြီးလောက်မမြင့်လဲ9400တို့ပါလို့9000လောက်တော့မြင့်ပါပေါ့ဗျာ။ဟုတ်ပါဗျာ။တခါအဲ့ဒီတောင်ကြီးပြီးတော့လေတောင်ကြားတစ်ခုလာသေးတယ်ဗျ။အဲ့ဒီတောင်ကြားမှာလဲစမ်းကြောင်းရှိတာပဲ။အဲ့ဒီစမ်းကြောင်းကလည်းပဲယူဇနာပေါင်း8400ဘတ်နဲ့လဲယူဇနာပေါင်း59000လောက်တော့တက်မဲ့ပုံရှိတယ်ဗျ။တခါအဲ့ဒီတောင်ပြီးတဲ့ခါကျတော့လဲနောက်ထပ်တခါတောင်ကြားတစ်ခုလာဗျ။အဲ့ဒီတောင်ကြားမှာလဲစမ်းကြောင်းရှိတယ်။အဲ့ဒီစမ်းကြောင်းကတော့ယူဇနာပေါင်း56000နဲ့ပါပေါ့ဗျာ။အဲ့ဒီတောင်ကလည်းပဲယူဇနာပေါင်း56000လောက်အထက်မြင့်ပါပေါ့ဗျာ။
အဲနောက်ဆုံးပိတ်ကြတော့အဲ့လိုနဲ့တောင်းတထနှစ်ထသုံးထ၄ထ၅ထ၆ထခုနှစ်ထအထိဒါအသက္ကံတောင်းဆိုပြီးတော့တောင်းကြီးတောင်းအဲ့ဒီအသက္ကံတောင်းကြီးကလည်းအပြည့်ကြီးဗျဘလောက်မြင့်တယ်လဲလို့ဆိုရင်အသက္ကံတောင်းရဲ့အမြင့်ကကျွတ်တို့မြေအသက္ကံတောင်းပြီးတော့မြေပြင်မြေပြင်ပြီးတော့မှရေပြင်ရည်ပြင်းပြီးတဲ့အခါကျမှအေးရည်ပြင်းကိုတားထားတယ်စัจ java လာတတိုင်းကြီးရှိတယ်အဲ့ဒီစัจ java လာတတိုင်းကြီးကအဲ့ဒီအတ္တကံတောင်နဲ့အရွယ်လောက်ပဲဗျာအပြည့်တူတူပဲတယ်ဟိုဆိုလိုတာတော့ဒါအခုဖြည်းဖြည်းနဲ့အေးစီစီပြောနေတာကကျွတ်တို့ဒါဖျက်ရမယ်ဟာဖြစ်လို့နော်ဘာလို့ဖျက်ရမှာတော့ဆိုလို့ရှိရင်ဒီကွာလုံးကြီးကလေးဘိုင်လေးရှိတော့ကိုတော့ဒီရှိတော့ကိုတော့ပါပါခုနတောင်နေကဲဘယ်လိုလုပ်နေပါတော့ဗျာမှန်ပါဗျာအဲဆိုလိုတာတော့ပြည့်အဲ့လိုမျိုးလို့ဖြစ်တာဖြစ်တဲ့အတွက်ခင်ဗျားတို့လည်းအသက်ကြီးကြပြီနော်မှန်ပါအသက်ကြီးကြပြီဖြစ်တဲ့အတွက်ခင်ဗျားတို့လူကြီးတွေလို့ပြောရပါဗျာလူကြီးလုပ်တဲ့သူကတကယ်ကိုကိုတော့ကလူတွေပေါ်ပါဘာဘာဘာအမှန်တန်ကိုရပ်ပြရမယ်ဗျာမှန်ပါရိတ်တိရိတ်ထိုးတဲ့တခါတည်းဟုတ်လို့လို့ဒီလိုလိုနဲ့ရပ်ပြလို့တော်ဘူးဗျာဘုဒ္ဓါမဟုတ်ဘူးလို့အပြတ်သားရပ်ပြရပဲဗျာအဲဟုတ်တာကိုသိလဲဟုတ်တယ်လို့ဆိုတာအပြတ်သားရပ်ပြရပဲဗျာကျုပ်တို့မျက်စိနဲ့မမြင်နိုင်တာမလို့မသိနိုင်ဘူးလို့ပြောတယ်ဟုတ်လို့ဆိုတော့အုံနောက်နဲ့သိရမှာရှိတယ်ဒီအုံနောက်ကလည်းပဲဘာမှမရှိတဲ့ဟာတွေသိလို့မရဘူးတကယ်ရှိတဲ့ဟာတွေကိုသူပြရနေပြီးတော့တခါတည်းတင်ပြထားပြီလို့ဆိုတော့အဲ့ကျွတ်တို့ဟိုတော့တဲထဲလိုက်ရင်ကျွတ်တို့တည်တာဖြစ်သွားပြီပေါ့ဗျာအဲ့ဒါကြောင့်မလို့ကျွတ်တို့ကတိတ်ပီပီတတရပ်ပြရပဲဗျာအဲ့တော့ရှင်းကကျွတ်တို့အထက်ကိုရှင်းခေါ်တာပေါ့နော်ရှင်းရလူတွေကိုတိတ်ပညာရှိလို့ကျွတ်တို့ပတ်ကြရတော့ပါမလားဗျာတော့ပါဘူးဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အခုနကပြောခဲ့တဲ့မြင်းဝတ်တော်ကြီးတွေနဲ့အခုနကပြောခဲ့တဲ့တခါတည်း40ချိန်နဲ့ကဘာတသိန်းလောက်ကလေးကလူတွေရှိနေခဲ့တယ်လို့ဆိုတဲ့အနေအထားတွေနဲ့ပြောတာတွေဟာလူအသိနဲ့တန်ရလားဗျာတန်ပါဦးဗျာလူအသိနဲ့မတန်တာဖြစ်တဲ့အတွက်ကျွတ်တို့လူတွေအဲ့လိုအသိနဲ့မတန်တဲ့အသိတွေကိုခေါင်းထဲထည့်ထားတဲ့အခါကျခေါင်းလေးနေတယ်မှန်ပါခေါင်းလေးနေတဲ့အခါကျဘာမှသိမလုံးချင်တော့ဘူးဘာမှလည်းသိမလုံးနိုင်တော့ဘူးအဲ့ဒီအကြောင်းအရာတွေကိုတွက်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 ပြီးတခါလားအဲ့ဒီအကြောင်းအရာတွေတော့ပဲตัวไล่นี่แหละหาดูผิดตัวยะไปบ่เนาะだจ้ะจุลุกาวเล่เลยสิว่าดิใต้นี้ใต้ก้าวหมอมาตะซงตะคูจี้ยั่วท้าโล4นิกา2เล่ดาบ่ป่าวต้วยผู้ขอผู้เหมี่ยวผู้เมียนผู้อไปสายอะไรวะจุลุบ่ลุละบ่ครับๆเอ้าอย่านี่ไปแล้วผีซี้ท้าได้ด้วยだจ้ะโลด่าเรโหตะลี้หลบยะไปครับๆด่าเกลาโตจุลุกูบอกนี่แหละสกาโกจุลุเยตะเบตะบ้านนี่เอตาวกะริอาลงจ้าหนีจ้ามาวะครับจ้าหนีจ้าได้ตุยอ่ะဒါခင်ဗျားတို့ခေါင်းထဲကနေပြီးတော့ဒါတွေကိုကျုပ်ရှင်းပြပေးနေတာလို့ဘယ်လိုပြောရမလဲဗျာကျုပ်ဟာခင်ဗျားတို့ရဲ့ခေါင်းဆောင်ပဲเนาะမှန်ပါဗျာအဲခင်ဗျားတို့ရဲ့ခေါင်းဆောင်ဖြစ်တဲ့အတွက်ခင်ဗျားတို့ခေါင်းဆောင်ကနေပြီးတော့ဘာတွေရှင်းပေးသွားတယ်လို့ဆိုတာခင်ဗျားတို့ပြည်သားသားသိပြီးကြလားနောက်ထပ်ကိုအတက်ကိုမပေါက်ကြည်နေတော့ဗျာမှန်ပါဒီမြင်းမိုးတောင်ကြီးတွေနဲ့အဲဒီခုနပြောခဲ့တဲ့လေးသိင်ချင်းတဲ့ကဘာတသိန်းကာလလောက်ကလေးကလူတွေရှိတယ်ဆိုတာမျိုးပေါ့ဗျာမှန်ပါဘုရားရှိရဲ့လူရှိရပါวะလူရှိပါဗျာလို့ရှိလို့ဖြစ်ပါဟုတ်ဘုရားတစုနဲ့တစုပွင့်တယ်ဆိုတာအတိချေဥကဘုရားကြားတာမှန်ပါကျုပ်တို့ဂေါတမဘုရားရဲ့ရှိရကတ္တဗဘုရားဆိုတာပွင့်သေးဆိုပဲဗျာအဲ့ဒီကတ္တဗဘုရားလည်းဘယ်တော့ပွင့်တာတုံးလို့မေးရင်အဲကတ္တဗဘုရားပွင့်ပြီးတဲ့နောက်ကျတော့အဲသူထောင်သားလောက်မှာပွင့်တာလေဗျာသူကနေပြီးတော့ရာသားလောက်ဆုံးအဲခြေသားလောက်ဆုံးဆိုဗီအရီယာနေမှာနောက်တစ်ခါဆယ်တန်းလောက်အဲရာတန်းလောက်ထိပြန်တက်နောက်တစ်ခါထောင်တန်းလောက်ထိတက်တောင်းတန်းသိန်းတန်းသန်းတန်းဂရေတန်းအတင်ချီတန်းဒီတက်တက်တန်းနေရာလူတွေအဲ့လိုလိုကျုပ်တို့သိတယ်ဗျအဲ့လိုတွေတက်ပြီးတော့မှတစ်ခါအတင်ချီတန်းနေပြန်ဆုပ်အတင်ချီကနေပြီးတော့မှတောကန္တိကကထာကမဟာကထာကအပြန်ပြန်ဆုပ်နောက်ဆုံးကြဂရေတန်းရောက်နောက်သန်းတန်းရောက်သိန်းတန်းရောက်နောက်ကျုပ်တို့ရာတန်းကိုရောက်တဲ့အချိန်မှာကျုပ်တို့ဂေါတမဘုရားပွင့်တာကြည့်ပါဦးတော့ဗျာကျွတ်တို့ဂေါတမဘုရားနဲ့ဘောကတ္တဘဘုရားနဲ့ကျွတ်တို့ဂေါတမဘုရားကြားထဲမှာကွာနှစ်ပေါင်းကတော့အတင်းချေပေါင်းအတင်းချေမကချားတယ်မှန်ပါဒါဆိုရင်ကျွတ်တို့လူတွေတိဖို့ကောင်းပါ့မလားကောင်းပါဘူးကျွတ်တို့လူတွေပြောဖို့ကောင်းပါ့မလားကျွတ်တို့တကယ်ကွာဒါစဉ်းစားရမယ်နော်မှန်ပါဗျာအဲ့တော့အဲ့လိုမျိုးလို့
စကားမဟုတ်တဲ့စကားတွေကိုကျွတ်ကနေထမ်းထားရတာဟာတော့ဖြင့်ကျွတ်ဘိုးတွေဘီဘီတွေပါအစင်ဆက်အများကြီးအဲ့ဒါတွေနဲ့ပဲကျွတ်တွေတရားတော့ဖြင့်လေးပင်ပြီးတကလားမလောက်နိုင်မချက်ဖြစ်ခဲ့ကြရတယ်ဗျာအဲ့တော့အဲ့လိုမျိုးလို့ကျွတ်ဖြင့်မတွေးခေါင်းတော့ပါဘူးဘယ်ကတပလည်းမတွေးနဲ့ဘယ်ကကုသလည်းမတွေးနဲ့ဘယ်ကောနာဆိုလည်းမတွေးနဲ့ဟိုနှကြီးရှိသူတော်ဘုရားတွေကိင်္ဂါဝါလူတဲစုမကဘုရားတွေဆိုရရကျွတ်တွေးရမယ့်အရာကိုမဟုတ်ကျွတ်မတွေးကောင်းတဲ့အရာတွေပြောပါစင်တော့တွေးတယ်ဆိုတာစကလုံးအဖြစ်နဲ့ရှိနေအောင်လုပ်နိုင်မှာအဲ့ဒီစကလုံးအဖြစ်ကိုကျွတ်ကနေပြီးတော့တွေးကြရမှာအခုကျွတ်ကစကလုံးအဖြစ်တော့မလုပ်နိုင်ဘူးစကလုံးအဖြစ်တော့ပြောလို့ပြီးပြင်းပြင်းမရတဲ့ဟာဆိုရင်တော့အခုခေတ်လူမှုတရားရုံးမှာတော့ပါကိုပြောတဲ့စကားကစကလုံးတော့ဖြစ်ပြီဒါပေမဲ့အဲ့ဒီစကလုံးမှာနောက်ခံတက်တည်ရှိရလားလို့ဆိုတာမျိုးလို့ပြတယ်နော်မပြနိုင်အဲ့ဒီစကားလုံးတော့မင်းကစကလုံးမပြီးဘူးဆိုပြီးတော့ဟောတရားရုံးကပြန်လိုက်တာနော်တရားရုံးဆိုတာလူမှုသားမှန်ကလေးလူလူလောက်ထားတာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတကယ်ကျွတ်တို့တွေခုနကပြောခဲ့တဲ့ကျွတ်တို့စကားလုံးတော့ပြီးအောင်မပြောနိုင်တဲ့စကားတွေကိုကျွတ်တို့ကထမ်းထားရတာလို့ဆိုတဲ့ခါကျကျွတ်တို့လေးတယ်ကြာแต่ดาริหลุดจักบ่บ่ฮู้ลูกติโลပြောออกมาบ่เนาะไอ้หลุမျိုးหลุဖြစ်တယ်အတွက်ကျွတ်တို့တွေကလူရဲ့အဖြစ်ဆိုတဲ့ဟာကပြောဆိုတော့ဘလောက်ရှည်ဘလောက်ဘလောက်ကြာဘလောက်လို့ဆိုတော့ကျွတ်တို့တိတ်ပဒီကြာကြာလိလာကြာတာပဲဗျာ